<s> mingla <im> ba osolasai aku le ba duit phikaw mi le ma tidbu ti du duit um the tournament ge de sale li bon <s im> naw <itation> the tournament ge de sale <im> li ri ya aku tru sga pyaw de achein <itation> ma ala khoi bo ma ri ya tru a yan la a pe de le sa de mya mya pyaw de man de de ho tru ဘောမရရအမှန်တကယ်ဆိုရင်ငါတို့တိုက်ခတ်ရမယ်လေမိုးဆိုရင်ဘောမမိုးလေးစားတာတွေဘောမမိုးဟိုလာအားပေးတာတွေမရှိဘူးနော်မိုးလာဆဲတာပဲရှိတယ်ဒါပေမဲ့တချို့ဆဲလီတွေပြောတဲ့စကားတွေကဟိုသွေးကွဲတဲ့စကားတွေပါတော့သွေးကွဲတဲ့စကားတွေပါတော့ခွေးတွေရောဝမ်းသာတာပေါ့နော်ဝမ်းသာတော့လာအားပေးတာပေါ့အဲ့ဒီမှာမိုးပေးကြည့်မယ်ခဏလေးနော်အဲ့မှာကြည့်အဲ့ဒီကြော်ဝင်ကမအားလားခွေးနော်အဲ့ဒါဘောမနော်အားလေးစားတဲ့တဲ့ပြောတဲ့အားပေးတဲ့ နော်အာတောက်ပက်ကြီးနော်ပြတူကောက်ဝင်လိုက်တဲ့အချိန်မှာမာလာခွေးတဲ့သက်ဟိုမာလာတက်ဆိုင်နေပေါ်နော်စိတ်ကောက်စီဒီဇိုင်းနဲ့အများကြီးပဲအစံပြကြည့်ดูတွေတတိထားကြပါနော်ကိုကြိုက်တဲ့ကိုရဲ့ဆယ်လီပဲဖြစ်ကိုရဲ့အိုက်တော့ပဲဖြစ်အဲ့ဒီနိုင်ငံရင်းသမားတယောက်ကအဲ့ဒီတော်လိုင်းရင်းတယောက်ကအာတော်လိုင်းရင်းจริงๆကိုလိုက်တိုက်ခိုင်းတဲ့လူလိုက်ရန်စာတဲ့လူတယောက်ကတော့အဲ့ဒါ မုံမမနာဘူးအဲဗျမိုးပြပမာလုံးမျိုးဘယ်လိုပြမလဲဟုတ်တတိထားရတော့မယ်ဒါတတိထားရတော့မယ်အဲကြောင့်မိုးပြောပြီလေကိုကတော်လာရေးစစ်မယ်လို့စည်အမှန်တရားကိုကြိုက်လို့စည်အာဟိုအာနာစင်ပဲကိုတိုက်ထောက်ရမယ်စစ်ခွေအာနာစင်တွေအဲ့ဒါတွေကတို့တွေကငံလို့ရန်သူနေ့တန်းကြတိုင်းဆဲလို့ရတယ်နော်နေ့တန်းကြတိုင်းဆဲလို့ရတယ်အာမောင်ဆဲခြင်းနဲ့တို့ကိုဆဲလို့ရတယ်တို့တွေကလူယောက်မာတွေဆိုတော့လေအခုအခုချိန်မှ ရန်တိုက်တဲ့လူကမြားလားတယ်เนาะပွေလိုက် क्वे တဲ့လူပြမြားလားလဲအဲ့ဒီခွေးတွေကမိုးအမြဲတမ်းပြောတယ်အဲ့ဒီအာနာစင်တွေကပွေ क्वे တဲ့လူတွေဆိုရင်တို့ရအရန်စိုက်တယ်ရန်လိုက်တိုက်တဲ့လူတွေဆိုရင်တို့ရအရန်စိုက်တယ်အဲ့ဒါတို့ရတို့ရအားစီပဲเนาะအဲ့ဒါတို့ရအားစီဟိုတစ်ခါတုန်းကလည်းအဲဘာလဲမိုးတွေ့တာမြားပြီအခုခုနေတာပဲမြားလားတယ်เนาะအဲ့ဒီရန်တိုက်တဲ့လူတယောက်ကတည်သူဘက်มาနေတာเนาะခေါ်ရမယ်ဆိုရင် ဟုတ်တတ်တယ်လို့မြင်ပါတော့အမေအောင်လိုက်အရန်ကိုကြိုက်တာအဲ့ဒီပုတ္တတွေကမြင်အောင်လိုက်ထဲအန်ဒီရကြီးတယ်နော်အဲ့ဒီပုတ္တတွေကမြင်အောင်လိုက်ထဲအန်ဟိုအာနာစင်ထဲအန်ဒီရကြီးတယ်ဘောမခွေးတက်လန်တွေထဲအန်ဒီရကြီးတယ်အဲ့ဒီပုတ္တတွေကသူတို့တွေကတစ္စာဖောက်တစ္စာဖောက်တော့တိရเจ้าဆ ्याम ကောင်သူတို့တွေကကြောက်ဆဲကောင်နဲ့ထွက်လက်မထွက်ပဲနဲ့အဲ့ဒီအတွင်းထဲမှာပဲနေပြီးတော့ဟိုလူကဟိုလူနဲ့လိုက်ကိုက်လိုက်ဒီလူနဲ့ရန်စားလိုက်နဲ့နော်ဟိုလူကိုတိုက်ထောက်လိုက်ဒီလိုတိုက်ထောက်လိုက်ဒီတော်လန်ရဲ့ကြည်ချဆောင်ကသူတို့ကလုံးမယ်အဲ့ဒီအဲ့ဒီလူတွေရဲ့ သူရောပြလိုက်တဲ့မှာသူတို့သူတို့တွေကိုဘ누구ကကြိုက်လဲဘ누구ကအားပေးလဲဆိုတော့စစ်ခွေးတွေကသူတို့အားပေးတယ်เนาะဘောမတွေကသူတို့အားပေးတယ်မယုံရင်လစ်လာကြည်သူ లై ့တဲ့အချိန်သူစကားပြောတဲ့အချိန် లై ့ထဲမှာဘ누구ကလာ లై ့ပေးတယ်ဘ누구ကလာကွန်မန့်ပေးလို့သိချင်ကြည်ခွေးဘောမတဲ့တဲ့အရင်ကဆိုရင်ပြည်သူတွေကသူ့ကိုအများပြားအားပေးမှာပေါ့အခုယန်ခဏခဏတိုက်တော့ဟိုလူပြောလိုက်ဟိုလူแชร์လိုက်ဒီလူแชร์ဘ누구ကမကောင်တော့ဘူးเนาะဆန်တော့သူအကောင်ဆောင်ဖြစ်သွားတယ်လीအာအစ်ထာစားတော့เนาะ mua sai ma kaw hoh ayin daw a sui ta khu ta chot selly de le ko chai pu de le ko ya idol le people de naw so naw ko chai pu de ko chai pu de ko ya selly dia ko ya idol te yak ka tu pyo naw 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 tu pyo la de tu ye saka de a lon a naw bo ma de tan chai de nyar do dia pyan ma chai daw o pyan pyan pi raw yong de ti du dia sai ma kaw daw bu cha lai tan sai ma chan da bu da mae khoi dia wan da le la a pi ja la bo ho ko na pya de atain be a ra te ya naw ma kaw ma chan de khom mi de le a mya pya be taw pha ခွေရလာပိတယ်ဘောမာတွေအခုဆိုရင်လေအဲ့ဒီဆယ်လီကိုပြည်သူတွေသူ့ကိုပြောင်းလဲလိုက်လို့စရင်ဘောမာတွေလာကြိုက်တယ်မာလာခွေတယ်လန်တွေပြည်သူကိုပြောင်းလာကြိုက်တယ်နော်တတိထားကြတော့စိတ်မကောင်းဘူးငါပြည်သူအယောင်ကြည့်လေးစားတဲ့လူတယောက်ကအဲ့ဒီဆယ်လီနာမဲ့ကြည့်တယောက်ကအခုသူပြောလိုက်တဲ့စကားတွေအားလုံးသူပြောလိုက်တဲ့တင်တွေအားလုံးဘောမာတွေကပြန်ကြိုက်တယ်ခွေတယ်လန်တွေစစ်ခွေအာနာစင်တွေကပြန်ကြိုက်တယ်သူကပြန်ပြီးတော့အားပေးတယ်ဘာဖြစ်လို့လဲဆိုတော့ ตุละอานาสินตอยากเบลีอ่าตุละอานาสินตอยากเบโอปิดูเน่มาตูดอกบุเนาะกี่ดูเน่มาตูดอกบุกี่ดูไซต๊ะเปหลูเป๊ามละโหอานาอยู่ตอยากสุดတော့เปหลูမျိုးအမှန်တရားကိုကြိုက်တော့မှလဲเนาะกูกูตุแบแมตุแบต่าตุแบတော့สุดတော့လီဘသူမအမှန်တော့ဘူးသူตอยากเบအတော်ဆုံးตุแบตุตอยากเบအတော်ဆုံးအဲ့ဒီလူကအ යන් ကိုကြောက်เสียကောင်းပါတယ် เจ้าอัญอันเดียจีดาก็ดีตอลายีปျောက်จ่าออนแล้วသူတို့လှုပ်လို့နိုင်တယ်ဒီလူမျိုးလူတွေอ่ะเนาะပြောလိုက်တဲ့စကားတွေอ่ะဟိုစီကောက်စီအင်အားရတယ်လေအနာစင်ရာရတယ်ဆိုတော့เนาะกูตริထားရတော့มั้ยอาลองตริเนี่ยနေไปบาเลยมาနေไปบาทีดูเลยเนาะအဲ့ဒါပဲစိတ်မကောက်တော့ဒီအเจ้าနဲ့ပဲเนาะ နာတော့အမန်တရားတွေကပြောလိုက်လို့စစ်ကောင်စီတရားလာဆဲတယ်စစ်ခွေးတွေဗိုလ်မှူးတွေကလာဆဲကြတယ်ဒါမဲ့သူပြောလိုက်တဲ့စကားတွေအခုအခုတလောမှာခွေးတွေရန်ကြိုက်တယ်နော်သူ့တို့သွားပေးတဲ့သူရဲ့ပြလိုက်တာဖြစ်တယ်အခု